ชินลันจาบาสิชินจิชุบิเนจาได้ดิอารมณ์จำมาชันหน่อยกูเซ็งน่ะเปียชินลันจาไม่จาบาสิชินอันนี้เลยเนี่ยยันละเอ้เจ้ากันโอเคป่ะเจ้ากันที่สุดจะมาเอ้เมนเมนบาเลมามาเลยเมนติลามาฮะอ๋อติปามาอิงเกลีเหลือน้องมาผัดตับคุณเนาะเจ้าแท้มาแท้เมงลาวะโอเคป่ะเจ้าแท้เมงลาวะชิน ชิชิยีลาเย่เย่ลูกพัดตาละมาเทียดเชียร์ลีเดียยีฮักเกชเช่มาเทียมาขอละมาจ้าจ่ายขอไลตีจงกันจงกันจงกันโมเมฮักเกมินดีลามาฮักเกว่าเอเอเอนี่กางตัวบ่าวเชนที่สุดว่า เมนติลามาจีซูมาเทฮักเกบาเช่ยอยู่ยี่ฮักเกบาจีซูมีอะไรเจ็บมาเช่ยอยู่ยี่เกดีนี้อ่ะสโลชินไล่เชลีดีลบิจาวเนาะมาตะการดีนี้ตันิงันวินดีลีมาเจตนาละลาลีดีซีตะแบบลีดีจับไปมาเนาะเชียนแต่เนซีนงดีตะเกียวมาตะก อย่าไปมานักแสดงมีองค์ชมาชัวร์เลยเขาแค่เช่นนั่นแม่บลูพัดพัดอะไรเอชเอชโอไปเลยนั่นแม่มาพัดแต่ฟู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 เอลเอเอ็นจีน้ำเสวะพัดแต่ฟูเนาะสอรี่ว่างั้นชื่อเสวะไม่ได้ลีเดอันนั้นตีดีขายอืมเอ้าจะรับพัดแต่เอว่าสมัย เอ้าสมัยอ่ะสุเชฟี่จะบอกเอาเชงเก๋ไล่เชลี่ดีเดี๋ยวไปจะบอกเนาะเชฟี่บอกเอาเชงทีนี้ตอนนี้ก็หนุ่ยดีมาบาลีดีจะไปอเมริกาที่ดันช่วยมาอาไปจะตุรีอาลงโอ้คนนั้นนี่นะจะทำรีสุจะทำรีสันนิสุสันนิตอนนี้ล่าสุดตอนนี้ล่ะไอ้นี่น่ะไล่สาวอเมริกาไปเดี๋ยวแล้วสาวดีเนาะพี่รอทีนี้มามาเทียไล่ดีเดี๋ยวมาสุดแต่บ้านเซนชอบไปเด้ เอ่อจะซีรีส์เอ่ออยู่ร้านยาเลยโซลูชันเลยทเวนตี้เปอร์เซ็นต์ที่ส่งที่ช็อปไปมันเนาะที่สุดจะมาเลยคืออยากไปตัวดีๆมาอาพิธาจะได้ตัวดีก็เชื่อว่าจะลูชันยิ่งเอ่ออีฟิสังเกตเซซีเนี่ยเอ่อยาตนาเซมิวยาตนาเซซองบ่เนาะยาตนาเซซองบ่ไม่พอไปต่อมาพิจารณาด้วยเชื่อว่าจะลูชันจะไม่เอาลูกคืออาพิธาจะบุลูเอ็นเนาะอาเลว่ากันทุ่งจะมาว่าพอไปลูเลยโซลูต้องเต็มบุ๋วเองโอ้ตัวก็เอ่อคูปองจะสั่งยาไปโซลูเลยเนาะเอ่อนั่นไ
င်ဒီနေ့ကစိတ်စိတ်ချုပ်ပေးရပါနာမည်လေးတွေဖတ်ချင်တာနာမည်လေးတွေကတိတ်မဖတ်တတ်လို့အီအီဖြူရဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဒါမန္တလေးစိတ်စိတ်ချုပ်ပေးရပါရှင်
ခင်မျိုးတက်ခင်မျိုးတက်အဟုတ်ရှမ်းလာဟုတ်ကဲ့ရှင်ဝါဝါလာလိုက်တာမှားရေတဲ့ဟုတ်ဝါဝါရဲ့အောက်ကနာမည်လေးဖတ်ပြကြပါအောင်เนาะနာမည်ပါလဲနာမည်ဖတ်တတ်ဖို့ခင်မာလာခင်မောစီလီတဲ့ချစ်လိုက်တာဟုတ်ကဲလိုင်းရရှယ်လေးတွေလုတ်ပေးပါအောင်နော်လိုင်းကတိတ်မတက်ဘူးဖြစ်နေရလိုင်းတိတ်မတက်ဘူးဖြစ်နေရအော်တနင်္ဂနွေနေ့လေးဆိုရင်ဗရမားဆောင်ရမှာပေါ့သဲစုနန္ဒာပြန်စိန်နှက်ခက်လေးပြတ်ပြီးပါပြပေးမှာပေါ့တဲဆုနန္ဒာကြီးတမိစိတ်နဲ့ကတမိတို့ကလေဒီလိုမျိုးတန်းလန်းလေးတွေရောကြိုက်လားစိတ်နဲ့ကအရန်ချုပ်ဖို့ကောင်းတယ်ဒီမှာဒီစိတ်နဲ့ကလေရောကြိုက်လားဒါလေးရောကြိုက်လားဒါလေးလာရနော်ဒီလားဒီလိုမျိုးတန်းလန်းကြိုက်လားဒါမှမဟုတ်စိတ်ကြီးပဲကြိုက်တာလားဒါလေးဆိုလို့ရှင်ဒီမှတ်တယ်ပြောပြမယ်ဒါလေးဆိုရင်ဒီမှာကြည်မျောလေးလေမျောอ่ะလေလူလေဟိုအန်ရဲကင်းစီတဲ့အဲဘယ်လိုပြောမလဲမတ်တတူကငငယ်လေးတော့ငါရင်ဘာမှမဝတ်ဘူးအဖေကမျောသမျိုးပဲဆောင်ခိုင်းတာမတ်တဆိုဒီနေ့အထိဆောင်တော့မယ်မျောอ่ะအဲသူများကိုပြုစားလို့မရအောင်သူများကိုလှုပ်လို့မရဘူးနတ်တရားဆောင်လျှောက်တယ်နတ်တရားချစ်တယ်ဒီမျောကိုလေအရန်ကိုအဖေကလေတစ်ချိန်လုံးမျောကိုခဏခဏဝတ်ခိုင်းတယ်ငငယ်တော့ဆိုမဝတ်ချင်ဘူးဗရမားတို့နီလာလို့ပဲဝတ်ချင်တာ哦เนาะအဲ့ဒါမျောဝတ်ခိုင်းတယ်အောက်ကပင်မထောက်ရသေးဘူးเนาะတမီးတို့လေပင်မထောက်ရသေးဘာလို့လဲကြာလာမရှိပါဘူးဒီမှာတမီးရေဒါလေးဆိုရင်လေ20ပဲဟုတ်ဒီမျောလေးဆို20ပဲလျှော့ပေးအောင်မှာအရန်လာရွှေထုထုလေးနဲ့လောက်တာဒီမျောလေးဆိုအရန်လာတယ်ဒီမှာမတ်တက်ဆိုအရန်ကြိုက်တာမျောဒီမှာဒီ20တဲ့နဲ့ဒီလိုရွှေထုထုလေးနဲ့လည်းဝယ်ရအောင်เนาะအခုဆိုရင်ရွှေမျောလေးဆိုရင်ဈေးတွေကတက်လာပြီရွှေမျောဆိုဒါလေးဆိုဒီမှာကြည့်အရန်လာစနေဆိုလို့ရှိရင်ဘာဆောင်ရမလဲဆိုနီလာဆောင်ရမယ်ဒီမှာနီလာနကက်လေးပြပေးမှာဒီမှာစနေဆိုလို့ရှိရင်နီလာဆောင်ရမယ်ဒီမှာနီလာလေးပါရှင်ဒီပါနီလာနကက်လေးတမင်းစုရလေးဟိုစိတ်နကက်လေးမိထားတာလေးပြောပေးမယ်နော်ဟုတ်ညောလေးက20ပါရှင်မြင့်တန်ဟိုမမြင့်လားဘာလို့လဲမမြင့်လားဟုတ်ဒါလေးက20ပါရှင်မြင့်တန်ရေဒါလေးမိထားတာဒါလေးပြောပြီနော်ဒါလေးက20မြင့်တန်ယူမယ်ဆိုရင်တသိန်းလျှော့ပေးအောင်မယ်နော်မတ်တက်ကလေဒီနေ့ဈေးတွေကိုရမ်းအမြင့်ကြီးတင်ပြီးမှမရဘူးဈေးလေးကိုကတ်ပြီးပြောမယ်ပြီးတော့ခါကျတော့ဒီမှာကူပွန်တွေလည်း3သိန်းဆိုရင်ကူပွန်တစ်စောင်သိန်း30ဆိုကူပွန်10စောင်ဒီသိန်း20ဆိုလို့ရှိရင်ကူပွန်6စောင်9စောင်ထိပေးလို့ရတယ်နော်18သိန်းဆိုလို့ရှိရင်တော့6စောင်ရမယ်အဲ EVဆိုင်ကယ်ဆယ်စီးလက်ဝတ်ရတနာဆယ်စုံနှကက်ဆွဲတီလက်ဆော့အဲ့လိုမျိုးဒီတဆက်စာပေါ့နော်အဲ့လိုတဆက်စာလိုမျိုးဆယ်ဆက်သူက၈လပိုင်းကြလို့ရှိရင်မဲဖောက်ပေးမှာမလို့နော်တရားလေးကအဲဒါလေးကကျတော့20ကို19သိန်းနဲ့ပေးလိုက်မယ်နော်ဒါလေးကြိုက်တယ်ဆိုမှတ်တဲ့ဒီနေ့ညီမလေးကအမီးရနေ့ဆိုတော့ပစ္စည်းတစ်ခုပဲလောလက်ကဲ့အကြီးနဲ့စလုံးလက်ဆောင်လက်ကဲ့အကြီးတလုံးလက်ဆောင်ပေးမယ်ကန်ဆန်းမဲ့လည်းပေးမယ်ကန်ဆန်းမဲ့လည်းပေးမယ်တဲ့မင်းညာနေတည်းရပဲเนาะအကြီးကြီးလက်ဆောင်ဘာမှပေးမယ်တဲ့ဒီမှာဟုတ်ကဲ့ပါလေးကြည့်လိုက်အဲလာเนาะကျေးဇူးတင်ပါတယ်ရှင်ဒီနေ့မင်းညာနေဆိုတော့အထူးအစီအစဉ်အနေနဲ့မိဘတွေကိုကြောချင်တာပဲဖြစ်ဖြစ်ကိုယ်တိုင်ကြောချင်တာပဲဖြစ်ဖြစ်ပေါ့နော်အိတ်ကြီးတွေကိုလည်းလက်ဆောင်ထည့်ပေးသွားမှာဖြစ်ပါတယ်ခတိုင်းပေးနေတဲ့အစီအစဉ်လေးနဲ့ထည့်ပေးပါပါရှင်ကဲဒီနေ့အားပေးကြနော်ဒီမျောလေးကလာခုနတော့ကလေစုညီမလေးစုရေဟောမတ်တက်ကိုစိတ်နက်ကလေးမိထားတာပြပေးမယ်နော်မို့ပရမားလည်းမိစိတ်ပရမားလက်ဆွလာနက်ကလာမသိဘူးနည်းတည်းတည်းကြိုးတည်းလေးနဲ့ခဏဟုတ်အခုမိရလေးအရင်ပြတော့မတော်နဲ့ဒါဈေးလေးလောက်စုကမိနေပေါ့မတော်နဲ့ဟုတ်ဒါလေးဆို23သိန်းကို19သိန်းနဲ့ပေးမယ်တဲ့စုရေခုနကညီမလေးစုမိထားစိတ်နှကလေးလို့ကျင်နေပြောလို့လေနော်ဒါလေးကအဲ23သိန်းကို19သိန်းနဲ့ပေးလို့ရပါတယ်ရှင်ဒါလေးက19သိန်းနဲ့ပေးလို့ရပါတယ်နော်ဒီမှာဒါလေးက19သိန်းမှာနောက်ထပ်ပြပေးအောင်သမီးတခြားနည်းနည်းလေးကြည့်ရလေးပြ
အရှမ်းတိဒါဘယ်လောက်လဲဟုတ်ဒါလီယာကျတော့18သိန်းမှာ18သိန်းဟုတ်ဒါလီယာဒီမှာဝက်ဥရဲ့လက်လေးနဲ့ဘယ်လောက်နဲ့ပေးမှလဲ16နဲ့ပေးပါမယ်ရှင်စိတ်နှကလေးထပ်ယူပြောစိတ်နှကလေးထပ်ယူလာတယ်ဆယ်သိန်း15သိန်း20ဝန်းကျင်ဟုတ်30ဝန်းကျင်တနည်းဒါစနေ30ဝင်းကျင်လေးပါ30ဟုတ်ဒါလေးလေးလေးနော်ဒါလေးကကျတော့18သိန်းပါရှင်ခုနတော့ကြဘောဘွားကြီးကျေးဇူးပါသမီးပင်ထောက်ပြီးပြီလားဟုတ်လားအော်အေးအေးမတွေ့လို့ဒီထက်မှာအော်line ကအဆင်မပြေဘူးနော်ဒါလေးကကျတော့18သိန်းခုနတော့ဥစ္စာလေးက19သိန်းဒါလေးက19သိန်းဒါလေးက18သိန်းပါဒါလေးသိချပြပေးမယ်နော်ဒါလေးက19သိန်းဒါလေးက18သိန်းစုရည်ဒါလေးကြည့်ခုနကလေဗရက်များဆိုတာငကတ်မေးရလားလက်စွပ်မေးရလားမသိဘူးเนาะအော်အေးအေးဟုတ်ဟုတ်ဒီမှာဗရက်များငကတ်လေးချက်စရာလေးလာမလာဒါလေးကဘယ်လောက်လဲဒါလေးက30ချက်ပေါ့ဒါလေးက19သိန်းဒါလေးက18သိန်းပါရှင်ဒီမှာဗရမားနှက်ကက်လေးချစ်စရာလေးဒါလေးက50ကိုထပ်လျှော့ပေးအောင်မယ်နော်ဒါလေးကကြိုက်တဲ့ဆုံး50ကိုထပ်လျှော့ပေးပါအောင်မယ်ရှင်ဒါလေးကြိုက်တဲ့ဆုံးမမွန်လည်းရှိရဲ့ဈေးစစ်လိုက်55သိန်းနဲ့ဒါလေးကဒီမှာအရန်လာတော့နှက်ကက်လေးနော်ဒါလေးက55သိန်းပါရှင်ဒီနှက်ကက်လေးဗရမားနှက်ကက်လေးနော်ဒါလေးကလာရရန်လာပဲဒါလေးဆိုဒီမှာကြည့်ဦးဟုတ်ဒီမှာလာမှာလာရန်လာမထွက်လာအောင်ပါဆင်းရနက်ကလေးဝပြအောင်မကွင်ရပါတော့အရှိအစ်မထချီညာလိုင်းကလုံးဝမကောင်းတဲ့လားလိုင်းမကောင်းဘူးနော်မီးတွေကပြတ်တယ်ခုမီးစက်တိုင်ညာစုံနေလို့လေနော်တခါပိတ်ထားပဲနော်ဒီမှာဒီငကက်လေးဆိုချက်စရာလေးတွေ့လားရဲတော့နေရပဲဒါလေးက45သိန်းမှာဒီမှာပါရှင်ဒါလေးက45သိန်းမှာနော်ဒါလေးက45သိန်းမှာရှင်လာလိုက်တာကြည့်အောင်ရှင်းထုတ်ပြီးတော့အရန်လာတာပဲကြိုက်လိုက်တာဒီနှက်ကလေးချက်စရာကောင်းနော်လာရဲဒါလေးကြိုက်တယ်ဆို55သိန်းဟုတ်ကဲ့ဟုတ်ကဲ့ဟာလေးကနော်ဆိုင်ပိုက်ကျန်တဲ့ငါလေးလည်းချက်ရေးစက်ဟုတ်တယ်အဲ့ဆိုပြန်လာကဲခုနကတော့လေနှက်ကက်ကလေးလေး18သိန်း19သိန်းလေးပြပြီးပြီနော်ပြပြီးပြီနော်ဟိုဟာလေသူကဝါရှင်မမြင်ရဘာမှမပေါ်ဘူးဘူးမပတ်လို့ရအောင်ကဲစောက်စောက်ชอบครับชาวาชัดเยอะมันน่ะเลยเอ๊ะเยอะธนาคารนั่นนี่แต่ครับฉีดมันก็แทะคือตัวบ้านเราอ่ะไอ้ฉีดมันตัดแทะแล้วเนี่ยเรื่องอะไรอ๋อฝาดนะช่วยอีเฉ็ดไล่ตาอ่ะဟုတ်ကဲ့ပါရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်ဖေးဤအေးရေကဲခုနကတော့ငကက်လေးမီးတဲ့ညီမလေးဖေးရောက်သွားလေမတ်တက်မှဝါရှင်းနေပြီပဲများသိမမြင်အောင်ဖြိုးရနေမောမင်္ဂလာပါဟုတ်ကဲ့ပါရှင်နင်းမင်းနင်းဟုတ်ပါဘူးထေးမင်းဟုတ်ပါဘူးဟေးမန်နင်းဟေးမန်နင်းဟေးမန်နင်းဟုတ်ကဲ့ပါရှင်ဟေးမန်နင်းဟုတ်စန္ဒာဟုတ်ကဲ့ပါမထချစ်လိုက်တာတဲ့ဟုတ်ကဲ့ပါရှင်မနေ့တော့လေ15သိန်းနဲ့လေပဲညီမလေးလည်းမသိမေးပြီးတော့လေ
မရှူဖြစ်ဘူးเนาะဒါလေးကတော့15သိန်းမှာပဲရှင်ဒီစိတ်ငကက်လေးအရင်ချစ်စရာကောင်းတာဝတ်လိုက်လို့ရှင်နားမမှလည်းမပေါ်လေးပဲဟုတ်တယ်ချစ်စရာဒါလေးတချို့ကငကက်အလေးကြီးဒါလေးချစ်စရာလေးဝတ်ချင်တဲ့သူတွေပဲလေဒါလေး15သိန်းပဲ15သိန်းစရာလေးဒီလိုရောင်စုံလေးတွေကြာရင်လည်းပြောပြီးတော့ဒါလေးဆိုလည်းပါမလာဒီပါဒါလေးတွေကစပင်နာအစိမ့်နေလက်လက်ထားရန်လာအဲဒီတွေလာတယ်ဒါလေးကတော့ကြောက်စိမ့်နော်ဟုတ်တယ်နော်ကြောက်စိမ့်ကြောက်စိမ့်ပေးကြောက်စိမ့်နဲ့ကလေးလာလိုက်တာရန်ကြောက်ရင်ပြန်မပေးဘူးလားဘလို့ကငကပ်ပေါ်မှာကျွန်တော်ဘာသာတော်မနေနော်ဟုတ်ဒီကပွန့်ဖတ်တယ်မဟုတ်စကြောက်ရင်ဒီလေလာဒါလေးကသမီးအားစီရတာနော်အထာနဲ့ဆူရအဲ့ဒါပြန်ပြလာလဲအော်20ချစ်စရာလေးတလေးက20ပါကြောက်စိမ့်လေးပါခုနတော့ကလည်းပြထားသေးရဲ့ဒီဟာလေးကတော့18ဒီစိတ်တကလေးကကျတော့18ဒါလေးက20ပါရှင်ခုနတုန်းကဟုတ်ခုနတုန်းကဒီညောလေးပြထားဒါလေးက19သိန်းနဲ့ပေးထားအနော်မလီတက်ပါတယ်ဒီညောလေးကတော့19သိန်း20ချက်ဖို့အရန်ကောင်းဟုတ်တယ်အရန်ချက်ဖို့ကောင်းမယ်ကွာဒါလေးလာမလာပဲကွာရှင်ချက်စရာအောင်တယ်တန်တဲ့ကြာလေးอยู่ပါရှင်ဒီမှာဒီငကလေးဘယ်လောက်ချက်ဖို့ကောင်းလဲ45သိန်းကြောက်ရည်တွေလည်းလာတော့နော်လာကြောက်ရည်တွေဒီမှာဒါလေးကအရန်တန်တယ်ဟုတ်တယ်ဘယ်ရင်ဒီမှာရွှေထူးပဲလာမလာနော OK ပါကျေးဇူးတင်ပါရှင်။ကဲဘာလေးတွေပြပေးရအောင်လဲပြောပေးရအောင်နော်။ဟုတ်လား။ဒါလေးကဘာလေးလဲ။ဩဒီမှာဒါလေးဆို15သိန်းပါရှင်။ဒီလက်စွပ်လေးဆိုချစ်စရာလေး။ဒီ15သိန်းဆိုလို့ရှိရင်ကူပွန်5ရမှာနော်။ဟုတ်တယ်။ကူပွန်5ဆောင်ပေါ့နော်။ကူပွန်5ဆောင်တော့မရမှာ။ဒီမှာချစ်စရာလေးရနော်။လာ။ဒါလေးက15သိန်းပါရှင်။တဲ့နော်ချစ်စရာလေးလာဒီတကလေးကြိုက်ရင်ပြောပြီးနော်ဒါလေးကကြတော့55သိန်းမှာ55သိန်းမှာတန်တန်လေးရှိလဲလာအချစ်စရာလေးရေးနေရပဲနောက်ပိတ်ကြည့်တယ်ဟုတ်တယ်ဒီမှာအတန်းကြီးရွှေရထူတော့ဟုတ်တယ်ဒီမှာကြာဝါရှင်းနေလို့ဘုရားပါပါအေးဟုတ်လားလိုင်းမကောင်းဘူးလိုင်းမကောင်းဘူးလဲတော့ဘုဆုံးတော့တော်တော်ကြီးကိုဆုံးတယ်ဒီမှာတချို့ရင်လိုင်းတွေ့နေတယ်ကျွန်တော်မင်းကလေဒီဆိုးရော်လေးဆိုးနေရတယ်ကဲဆင်းပါကြီးလေးဆိုးနေကြဟုတ်တယ်အဲ့ဒီမှာဟုတ်တယ်လာမျိုးအဲ့လောက်ပဲ9ရက်6ရက်2ရက်ဆေးရတာမှအများကြီးပြောရမယ်နေကောင်းသွားပြီလားတဲ့အစ္စရေးလီကအဲ့ပြင်ထောက်တာလည်းမပေါ်ဘူးတွေ့လားအဲ့ဒီဟုတ်တယ်အေးအဲ့ line ကြောင့် online ကြောင့်ဟုတ်တယ်တော်သေးရဲ့ကျွန်တော်ဒီမှာတော့ပေါ်တာဟုတ်လားဒီမှာပေါ်ဘူးလေဟုတ်တယ်နော်အဲ့ဟိုလည်းပြီးကော့ကိုရန်ပြီးကော့လေးလောင်းလေးတန်းလာကြောင်းနဲ့လောက်တာရှိတယ်တောင်းခုပါကိုရင်ပီကောလေဒီနေ့မမထက်ရှိနေဟုတ်တယ်လာခဲ့အောင်လေကိုရင်ပီကောအထက်ကိုဆိုဟိုဗာလဲဒူးရင်သီးတွေလည်းပို့ရဲ့အေးကဲအေးမကလေးဒူးရင်သီးတွေအရင်ပို့နေတဲ့ချိန်သူတို့ကဒီသားစုအကုန်လုံးချစ်ကြတယ်ဒူးရင်သီးတွေမနဲ့ကောက်ပို့ဟုတ်တယ်မမထက်ကမင်းညာလာခဲ့အောင်နော်လာခဲ့ပါအောင်ရှင်ဒီနေ့လာခဲ့နိုင်တည်းရှိရဲ့နော်ဟုတ်တယ်လာခဲ့နော်ပီတီချိုးလေးပြပေးပါလားချင်ပါတယ်ဟုတ်ပြပေးပါဟုတ်တယ်ခုနတော့ကသမီးပီတီချိုးလေးပြပေးပါလားတဲ့ပီတီချိုးလေးယူတယ်နော်ဟုတ်ကဲ့ပြပေးပါမယ်ရှင်ပီတီချိုးလေးနော်ပီတီချိုးလေးပြပေးပါမယ်ရှင်ပီတီချိုးလည်းပြပေးမယ်ဒီမှာမတ်တဲ့ဘဝထဲထိုက်တဲ့ဥစ္စာလေးဒါလေးဒီမှာအရင်ချက်ဖို့ကောင်းတယ်တဲ့လားဒါလေးချိန်မှချက်လာလိုက်တာကြည့်ရော
အမထက်ပန်တော့နိုင်ပြီသူစီရတယ်ဟုတ်လားဒီမှာတဲ့အော်ပြောတော့ချစ်ချင်အဲချစ်ဖို့ကောင်းလိုက်တာကြည့်တော့54ကာတကွင်းကို55သိန်းမှာအဲချစ်တာဒီမှာဟုတ်တယ်လို့မှချစ်စရာလေးနော်ဟင်းဒီဂျူးလေးပြပေးပါလားဖြိုးမှန်ပြီးဟုတ်ပါရှင်ပြပေးမယ်သမီးလေးရေပြပေးမယ်ဟေးကြလားเออคุณตนี่รอดาเลยไม่เตะหรอกล่ะออดามากกวนล่ะปัวอยู่ป่ะด้าบลาบเลยแหละน่ะสั่งละปัวต้องจะน่ะสุดาน่ะสั่งอืมๆเราจะซื้อชีป่ะชีอ่ะบ่ตะมี่เคียนซวยละซุต้องแกโอเคဖြစ်စီရလေဒီမှာဟုတ်ပြီတီကျိုးစမနေတော့ဟိုအသေးလေးဟုတ်တယ်မလားအင်းတရားပြောရမဟုတ်เนาะဒါကြီးကကြည့်ဟိုအသေးလေးညောတာစိတ်ကစိတ်ကဝင်ရှိရပေါ့ဒီမှာအသေးလေးညာလေးစုပ်ပလောက်ဒီမှာစိတ်တပွင့်လက်ခံလေးဒါလေးစုပ်14သိန်း300မှာဒါကြီးကဒီမှာဟုတ်ဘူးလဆပါဆိုမြင်မြန်လို့ပဲအော်မနေ့ကရှိရတရားဘလောက်ဗားရယ်14သိန်း300 73နဲ့ထားဒါလေးက73သိန်းနဲ့ပေးထားပါရဲ့ရှင်ဒါလေး73သိန်းနဲ့ပေးထားပါရဲ့နော်ဟုတ်တယ်ဟုတ်တယ်ဒါလေးက73သိန်းမှာနားအပေါ်ပေါက်ရပါရဲ့ရှင်ဒီမှာဒီမှာပါဒီမှာပါဖောက်ပြလိုက်ရမလားအပေါက်လေးအမလီဘလောက်တောင်နားဝါမလဲမသိချုပ်လိုက်တာချုပ်တယ်နားပါဒီမှာဒီအပေါက်တော့မှနားအဲ့တမိနားကတော့ဖတ်ချောက်ဝိုင်းဟောဒီမှာပေါ်တည်းရအဝေးလွန်ဝိုင်းထဲနားနားဝါခါလေး73သိန်းနဲ့ပေးထားပါနာမည်ဘယ်သူလေးလဲစာတီစာတီကတော့ကတော့အောင်ဖာကြည့်တော့မတတ်တတ်ရှိတရဟေးရှင်းရှင်းလေးနဲ့စိတ်ကူးလေးရပြန်ပို့တင်ကစိုးလေးဇုံမိုင်းကစိုးလေးဂျာရှင်းရှင်းလေးပဲလို့စိုးလေးရောဒါမရှင်းဘူးလားဒါရှင်းတယ်လေဒီမှာလေးဂျာလေးကရှင်းရှင်းလေးပဲဒါလေးရှင်းတယ်လေ73သိန်းမှထားတယ်ဒီမှာကြည့်ဒါအပေါ်နားပေါက်နေဆိုတော့အတော်ပဲနှက်ကတော့ယူပဲမင်းဒီမှာဒါလေးကနော်အော်ဟုတ်ကဲ့ဒါလေးက30 30ပါရှင်ဒါလေးက30ပါရှင်ဒီဆရာအရာကောင်းတယ်ဒါပြောနေမော်ရွေးပေးလိုက်ဘာမနေ့ကပြတဲ့ကျိုးအသေးလေးလို့မျိုးအော်ဟုတ်ရှစ်သိန်းနဲ့လို့မျိုးပေါင်းရင်မာကလေးရကောမိပလက်တီနမ်ကျိုးလေးတွေဒီမှာဒီရဥစ္စာလေးမဟုတ်ဘူးရှစ်သိန်းတလောက်ရှစ်သိန်းဝင်ချက်လေးရ9သိန်းတလောက်ရှစ်သိန်းအေးဒါပဲပြပေးတာလေး9သိန်းတလောက်သမီးရေဖြိုးရေဒီဟာလေးရလေး9သိန်းနဲ့1000ဒါက 18k လေးဒါက 18k လေးနော်ရှစ်သိန်းဆိုခုလိုမျိုးရွှေကျိုးအမြင်လေးမရဘူးလားရတယ်နော်ရတယ်ခုလိုမျိုးလေးပြပေးလိုက်ရွှေကျိုးရောပေါ့ဟလာတင်းတင်းကြီးဆိုတော့ဟိုဟိုဟိုမှာရှိတဲ့ဟာလေးရောဟိုအိုက်ခင်ရဆိုဒီလေးလာတယ်သူ့အရာလေးပြလိုက်မယ်နော်အမိဖြိုးရေမမထက်ဒီဟာလေးသဘောကျနေလာလို့ဒါလေးယူပါလား15သိန်းခင်ရဆိုလေးလေးအမိချလိုက်တဲ့ခင်ရဆိုလေးပြောပါခင်ရဆိုဒီလေးလေးဩဒီမှာဒါလေးယူနော်ဒါလေးကတော့သိန်း30ပါအော်အဖြူကောင်ကျိုးလို့ကျန်တာတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဦးထဲလဲဝင်ထားအေးလဲမအေးတော့ဘူးနော်အမို့အေးတနာပါလေလျှော့ပေးလိုက်မတကကျတော့ကျိုးကျိုးပေါ့ဒီအိုက်ပုတ်ခင်းဟုတ်လားတဲ့တဲ့အော်အခုမပါတဲ့ဟာတဲ့သမီးဟုတ်တယ်
့ပေါ့ဟိုကတော့ဘုံဘလူတစ်ဖက်တည်းဆိုရင်ရှိဒီတော့ဟောလီတဖက်တဲ့ဟာရှိရေလို့ပြောင်းပါဆိုဝတန်မမနဲ့လက်လက်ဖက်မမထက်ရဲ့လက်ညိုးကလက်ဆွတ်လေးမလောက်လေလက်ညိုးကဘယ်ရောပါဆွတ်တာလဲသမီးခုနကမမထက်ပါဆွတ်တာဒီဟာပဲเนาะလက်ညိုးဟုတ်ဒီဟာလေးပြောရလားမသိဘူးเนาะဒါလေးက30ပါရှင်ဒါလေးကစိမ့်ရဲ့ပြည့်မြား4ပွင့်ရဲ့เนาะလှတယ်တန်တယ်ဒီမှာချစ်သမီးရေဒီဥစ္စာနားအပေါ်ဟာဥစ္စာလေးသမီးထားဈေးလေးရောအော်ဟုတ်တယ်ဒီမှာဒါရှင်းရှင်းလေးပဲချက်စီရလေးသမီးလို့ချင်တယ်ဟုတ်ဒါလေးက12သိန်းမှာနော်ဒါလေးက12000မှာဒါပဲဒီကျိုးလာတာဟုတ်တယ်ဒီကျိုးလာတာမှာဒါလေးကမဟုတ်60ထားပေးလိုက်ဟုတ်ဒါလေးဆိုရင်သိန်း60ပါသူကရွှေဘယ်လောက်ပါလဲပြောပြလိုက်အောင်ဟုတ်သိန်း60ရွှေရဟုတ်ရွှေလေးကဒါလေးကမှာတစ်ချက်6ပဲဟုတ်ชุยอ่ะตะแจ6เป้ป่ะครับถ้าจ้ะတော့ชุยตะแจ6เป้ป่ะบาเนาะตะแจ6เป้ဆိုတော့ခါကြတော့จောက်ปูเนี่ยဆိုတော့လीเนาะจောက်ก็เลยជីជីล่ะเนาะဒီမှာมาជីจောက်จောက်นี้ดิโอติชาជីជីป่ะဒီမှာดาลีดิဆိုซีชีสปินนันดาลีดิอ่ะแหละล่ะดานี่จ้ะมา32ตัวอ๋อဟုတ်ดาลีဆို32ตัวโหชุยเนเน่ชุยเสียอ่ะเนาะอืมล่ะจิโอပေါ်အနီပေါ်မှာဒါလေးကကျတော့30ကျော်ဒါလေးက90ပါရှင်ဒါလေးက90ပါသူကတစ်ချက်နဲ့6ပဲပါပါတယ်နော်ရွှေတစ်ချက်နဲ့6ပဲပါပါတယ်ဟုတ်သူတို့ပြန်ပေးလိုက်လေပုံညီမလေးနော်ဟုတ်ပြန်ပေးလိုက်ဒီမှာချက်လေးရတယ်ဟုတ်တယ်ကိုတော့ထည့်လိုက်ကိုတော့ထည့်ခါလေးဝယ်ပေးလိုက်မေချိုးဝယ်ပေးလိုက်မေချိုးဒါလေးက32သိန်းနဲ့ကိုတော့ထည့်ယူမယ်ဆို30ပဲထားပေးလိုက်ကိုတော့ထည့်ယူရင်30ပဲထားပေးမယ်မိများလေးမှာပစ္စည်းလေးဝယ်လိုက်မလေးမအေးရဘလို့မျက်ချိလက်မဲငါသားလေးကတီးတက်လိုက်တာလိမ်မာလိုက်တာအကူအဲ့တဲ့အဲ့လေဆိုမဆိုးနော်ဒါလေးယူမလားရှင်ဒါအမေကရောလိုက်တယ်မမော32သိန်းနဲ့လာတယ်ဒါလေးကဒါကျတော့60ဘယ်လောက်လဲညီမလေးမအဲ့လေ60ကြီးပဲထားပေးလိုက်ဩဒါလေးဆိုရင်60အတီးတဲ့ဒါလေးကကျတော့ပန်းရည်လေးတွေပဲတီးတက်ရှင်မဒါလေးကကျတော့ပန်းရည်လေးတွေပဲဟိုအားရရှူဆွဲကျိုးတွေက30တန်းလောက်ရှိလားတဲ့သမီးရှိရမလားဟိုထဲမှာရှိတယ်ဒီမှာတော့မရှိဘူးဆိုင်300ရှိဟုတ်လားချက်ပေါက်ထဲကိုလာခဲ့လိုက်ဟုတ်ကလေးတွေကိုချက်ပေါက်ကနေပြခိုင်းလိုက်ပါလားဖုန်းဆက်လိုက်ဟုတ်တော့ဝေးကိုပို့ပြရအောင်အဲ့ဒါသမီးကိုဝေးလိုက်လေဟုတ်ပါအချင်းရမယ်ပြီးတော့ဒါလေးကမှ18သိန်းဟုတ်ဒါလေးဆို18သိန်းချစ်စရာလေးဂျုံခရမ်းဆွဲတီလေးရဲ့ဟုတ်ဒါဟာလဲဒါလေးဟာလဲဆိုတာလားသိန်း2600နော်ဒါလေးကသိန်း2600ပါဒါမမထက်လက်ဆော့မမထက်လက်ဆော့ကျောင်းချစ်စရာလေးလုံးကျော်လေးဟုတ်တယ်မချစ်စရာလုံးလုံးလေးကြည့်အောင်လုံးကျော်လေးချစ်စရာလေးကြည့်ခရမ်းဆွဲလုံးကျော်ဒါလေးကစပင်နာလာပေါ့ပေါ့ဖရဲဦးနော်ဖရဲဦးလုံးကျော်လေးလေးမလေးချစ်ဖို့ကောင်းတိုင်းရစီရစီလေးဟုတ်တယ်ချစ်စရာလေးကြည့်အောင်လုံးလုံးလေးတောက်ကလေးလေးအနီးကကြည့်တာချစ်ဖို့ကောင်းတာကိုကကြောက်ဆုံးဘာကြောက်ဖြစ်ဖြစ်အရန်ကိုချစ်လို့လားမသိချောင်းနဲ့လှုပ်ထန်ချစ်နေရောပဲကေတာလီယာ18သိန်းပါရှင်တူဟုတ်တယ်နော်ချစ်စီယာနော်တာလီယာ25သိန်းအရောင်းအလဲဟုတ်ပြန်ညာလေး12နဲ့5ပါရှင်အရောင်းက12ပါလေး5ရခိုင်နှုန်းပါရှင်အရောင်း12အလဲက5ရခိုင်နှုန်းနော်
ီမှာကြည့်ဒါလေးက330ပေးထားပါတယ်လာဒီမှာဒီလက်ကဥစ္စာလေးဆို15သိန်းပဲချက်စရာအရန်ကောင်း15သိန်းပဲချက်စရာလေးဟုတ်လားဒီမှာတော့ကောင်းနေရပဲဝင်လိုက်ထွက်လည်းလုပ်ရတယ်ဟဲ့ကြောင့်ဝင်လိုက်ထွက်လည်းလုပ်လေဟုတ်တယ်လို့မှလိုင်းနဲ့ဆင်းလိုက်ရမလားမသိဘူးเนาะဒါပြောဆိုဒီမှာလေး400ကျော်ပဲရှိပြီးတော့အရန်ထင့်နေလို့ထင့်နေဟုတ်တယ်မဟုတ်ဝါရှင်ကြီးပဲမြင်ရတော့လေကိုကလေသူတို့လည်းလိုက်ကြည့်ရပါပြောမလဲကိုကပြောစရာလူကမရှိဟုတ်တယ်လိုက်ထင်နေတာဟုတ်တယ်နိုင်ရမှာတတော်အဆုံးမထခဏဆင်းလိုက်မယ်ကွယ်နော်ကျေးဇူးပြုကြီးခဏလေးနေလို့ရှိရင်တက်လာပြီးတော့မှပြန် share ပေးကြပါအောင်ရှင်ချစ်တယ်နော်ပြန်တက်လာခဲ့နေကျေးဇူးပြုကြီးပြန် share ပေးအောင်နော်ခဏလေးနော်ကျေးဇူးတင်ပါတယ်တတ